Hello, my mingla. Yeah, chino aro new ball. Yeah, di video maro chino tengai chino go PUBG Mobile bakane dini to toli ko kamo ne event te taku twa shi da la shi ba le bia. Kar ta bang chane patte te dutiya apai event lo pyo lo ya ba le bia. Ti event ma chi me swin tengai chino ni ne to toli ko lwe khu de mission ne so bi ma kar ta bang chare 350 lo wa free apai ya shi ma be phet ba le bia. Naw taku tengai chino ne kar ta bang chare ri ne po bia be ye chino character lo we tin le ana lo we tin la da mo jo sa tha lo we tin la ta cha chino be character ri lo we tin le da ne patte bi ma ကျွန်တော်ဖော်ပြပေးသွားမှာပဲဖြစ်ပါလိမ့်ဗျာ။ဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါလိမ့်ဗျာ။ကဲဒါဆိုကျွန်တော်တို့အချိန်မဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ။ Okay, that's a job at my own. Engine only in Yavach and event section poster machi mess with Anna Gibbs with my event Hoshi Darashi Vare, the event and win pay Babia. Taro the engine only, dear Carta Nepata be Madutia by even loop Yolo Yabari, and the Kale di Lopos that even go to me happy Chapade. Anything engine only a missionary console like this, we know Susu Banjo Carta Boucher Toyang Azeo Yashi Habe Chapade Biam. Taro dear Carta Nepata be Madutia by even loop Yolo Yabari, the even yet to a chain of Chimess with no Nasani Satalan in a Sakuya Satalati to Hamabe Chapade Biam. ကျွန်တော်အနေနဲ့သူဖော်ပြပေးထားတဲ့မစ်ရှင်တွေကိုကလပ်စစ်မုံမှာဆွဲရမှာဖြစ်ပါတယ်ဒီကနေလည်းအချိန်မဲ့ဆိုရင်စုစုပေါင်းကြောကာရက်တာပေါင်းချာ300ငါးဆယ်ကိုရရှိမှာပဲဖြစ်ပါတယ်ဗျာဒီပြโอเคဒါဆိုကြောမစ်ရှင်နေနဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာโอเคဒါဆိုကြောပထမတစ်ခုအချိန်မဲ့ဆိုရင်တော့ complete one match ဒီနေ့တည့်ရလော့ကင်ဝင်လိုက်တာနဲ့ဒီရချောကာရက်တာဘောက်ချာ10ခုနဲ့ပြီးပြီးနှစ်ရအောင်လဲရရှိမှာဖြစ်ပါတယ်ဗျာလော့ကင်ဝင်တာကပါလဲဆိုတော့တကယ်ကျွန်တော်တည့်ရတခါကျတော့ဂိမ်းနဲ့ဝင်လိုက်ပါဒါဆိုကျွန်တော်ဒီမှာလာပြီး collect လို့ရုံပဲဖြစ်ပါတယ်ဗျာ။โอเคဒါဆိုကျွန်တော်နောက်တစ်ခုအချိန်မယ်ဆိုရင်တော့လော့ကင်ဖော်အတိုတယ်ဟော့ဖ်ဖိုင်ဒီကျွန်တော်9ရက်အတွက်ကျွန်တော်လော့ကင်ဝင်နေဆိုရင်တော့ဒီကနေ့ကာရက်တာဘောက်ချာ900နဲ့ဘီပီ1000ရရှိမှာဖြစ်ပါတယ်။နောက်တစ်ခုက Survive for a Total of 200 Minutes ဒါတော့ကွာဒီဖစ်12အနေမီကလပ်စစ်မုံမှာရန်သူ12ရောက်ကိုတတ်တယ်ဆိုရင်တော့ကာရက်တာဘောက်ချာ300နဲ့အေဂျီ60ရရှိမှာဖြစ်ပါတယ်။နောက်တစ်ခုကတော့ဖိနစ်3 time ဆိုမှာပေါ်ပြပေးထားတာရှိပါတယ်။ဒါကပါလဲဆိုတော့တကယ်ကျွန်တော်ပထမရရမှာဖြစ်ပါတယ်ကလပ်စစ်မှာပေါ့ဗျာ။ပြောချင်တာတကယ်ကျွန်တော်နဲ့ချစ်ကန်နေတာတပွဲစားလိုက်တယ်ဆိုရင်တော့ဒီမစ်ရှင်ကလည်း complete ဒီလိုမှကျွန်တော် DS Advanced Fan ကပါပြောရလဲဆိုတော့တကယ်ချင်းတော့ဦးနေပလေယာ100ယောက်ကိုပေါ့ဗျာ Friend Request ပို့ရမှာပဲဖြစ်ပါတယ်ဗျာတကယ်ချင်းလုံးချင်တဲ့ဆိုပြီးမှာပေါ့ဗျာအမှသူကလက်ခံလိုက်ကိုကလည်းကျွန်တော်ပို့လိုက်ပြီးသူကလည်းကျွန်တော်လက်ခံလိုက်ပြီဆိုရင်တော့ဒီမစ်ရှင်က complete ဖြစ်သွားမှာဖြစ်ပါတယ်နောက်တစ်ခုက Chat with One Friend ဆိုရင်တော့ complete one match while in a group with friend ဒါတော့တကယ်ချင်းတဲ့အတူတပွဲဆော်တယ
จ้าပြောเสียရှိတာဒီ Anna character ကိုကျွန်တော်ဝယ်တင်လားဆိုပြီးမှပြောเสียရှိပါတယ်ဗျာကြည့်မယ်ဆိုရင်သူ့မှာပေါ့ဗျာ outfit ဆိုလဲကျွန်တော်နှစ်ထည်ပဲတွေ့မြင်ရမှာဖြစ်ပါတယ်ဒီ outfit နှစ်ထည်ရတယ်ကျွန်တော်ပုံစံတူပဲဖြစ်ပါတယ်ဗျာအယောင်ပဲပြောင်းသွားတာဖြစ်ပါတယ်တကယ်ကျွန်တော်သတိထားရှိပါနောက်တစ်ခုကျွန်တော် emote တွေကိုကြည့်မယ်ဆိုရင်တော့ပြောသလောက်ကြီးတော့မမိုက်ပါဘူးဗျာတကယ်ကျွန်တော်လည်းကြည့်ကြည့်ပါကျွန်တော် emote တွေလဲကျွန်တော်ပြောသလောက်ကြီးတအားမိုက်တာမျိုးတော့မရှိပါဘူးဒီ character shark နဲ့ပတ်သက်ပြီးမှ event ထွက်ရှိလာတယ်ဆိုရင်တော့ကျွန်တော် video တင်ပေးသွားမှာဖြစ်ပါတယ်သူ့မှာကျွန်တော်ကတော့ဗာကြိုက်လဲဆိုတော့ဒီကကျွန်တော် voice pack ပဲကြိုက်တာဖြစ်ပါတယ်ဗျာအတန်ကတော့ကျွန်တော်တော်တော်လေးကိုမိုက်ပါတယ်တော်တော်လေးကိုကျွန်တော်နားထောင်ရပါဗျာတမျိုးပဲဖြစ်ပါတယ်ဗျာအတန်ပဲကျွန်တော်ကောင်းတာဖြစ်ပါတယ်ကျွန်တော်ကတော့တခြားပေါ့ဗျာ character တို့ရှိမြင်ဆိုရင်ကျွန်တော်ကတော့အလောက်မကြိုက်ပါဘူးအဓိကတော့ကျွန်တော်တကယ်ကျွန်တော်ဗာကြည့်ရမလဲဆိုတော့ပေါ့ဗျာသူ့မှာကျွန်တော်ဘလို့ outfit တွေပေးထားလဲသူ့မှာကျွန်တော်ဘလို့ emote တွေပေးထားလဲကျွန်တော်အဲ့ဒါအဓိကထားကြည့်ရမှာပဲဖြစ်ပါတယ်ဗျာဒီမှာတကယ်ကျွန်တော်ရဲ့အတန်တွေပါတယ်ပေါ့ဗျာသူ့ရဲ့အတန်တွေပါတယ်ကြိုက်တယ်ဆိုရင်တော့ဒီ character တို့ဖွင့်လို့ရပါတယ်ဒါလည်းတကယ်ကျွန်တော်အကြိုက်ပုံမှန်မူတည်ပါတယ်ဗျာနောက်ဆုံးတကယ်ကျွန်တော်ဒီ character ကိုကြိုက်တယ်ဆိုရင်လည်းအတားလေးဒီ character တို့တကယ်ကျွန်တော်ရဲ့ကြည့်မယ်ဆိုရင် character voucher ကျွန်တော်ခုနပြောတဲ့ mission တွေအကုန်စော့ရင်မှာ character voucher နဲ့ကျွန်တော်ဖွင့်လိုက်ရုံပဲဖြစ်ပါတယ်ဗျာဒီ character တွေနဲ့ပတ်သက်ပြီးမပြောတော့ပါဘူးလဲဆိုတော့ဒီ character တွေမှာကြည့်မယ်ဆိုရင်တကယ်ကျွန်တော် UC လဲသုံးရမှာဖြစ်ပါတယ်အစကတည်းကကျွန်တော် character voucher မရှိဘူးဆိုရင်ပေါ့ဗျာ character voucher 600နဲ့ဒီကောတကယ်ကျွန်တော် unlock လုပ်လို့မရပါဘူးဗျာတခြားကျော် character voucher တွေအစကတည်းကတကယ်ကျွန်တော်စီမှာအများကြီးရှိတယ်ဆိုရင်တော့နောက်ဆုံး UC သုံးနိုင်နေဆိုရင်တော့ဒီကောင်လေးကျွန်တော် unlock လုပ်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒီလိုမှကျွန်တော်နောက်တစ်ခုဒီရဲ့ကျွန်တော် character voucher 600နဲ့ပဲရရှိမယ်ကျွန်တော် character တော့ Sara character ပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်အနေနဲ့ဒီကောင်ကိုဖွင့်တင်တယ်လို့ထင်ပါတယ်ဗျာဒါလည်းကျွန်တော်ပထမမှာပြောတဲ့အတိုင်းပဲတကယ်ကျွန်တော်အကြိုက်ပုံမှန်မူတည်ပါတယ်ဒီလိုမှကျွန်တော်ဒီရဲ့ inner character မှာလည်းကျွန်တော် outfit တွေပါတယ်ကျွန်တော်ထပ်တိုးလာမယ်လို့ထင်ပါတယ်ဗျာနောက်တစ်ခု emote တွေကိုကြည့်မယ်ဆိုရင်တကယ်ကျွန်တော်အားလုံးပဲမြင်နေတဲ့သူ့ရဲ့ emote တွေကကျွန်တော်တော်တော်လေးကိုမိုက်တာပဲဖြစ်ပါတယ်ဗျာကျွန်တော်ကတော့တော်တော်လေးကိုသဘောချပါတယ်ဒီလိုမှတကယ်ကျွန်တော်လည်းသူ့ emote တွေဘယ်လိုမြင်လဲကျွန်တော် comment မှာပေါ်ပြပေးသွားဖို့မမိပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာနောက်တစ်ခုသူ့ voice pack ကလည်းကျွန်တော်မစိုးလို့ပြောလို့ရပါတယ်ဗျာ voice message ပေါ့ဗျာဒီလိုမှတကယ်ကျွန်တော်အနေနဲ့ကျွန်တော်လိုပုံစံပေါ့ဗျာ character တွေတစ်ခုမှမချိုက်ဘူးဆိုရင်တော့ character voucher တွေကျွန်တော်တင်ထားဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင် character voucher တွေမှာသူ့ရဲ့ expire date မရှိပါဘူးတကယ်ကျွန်တော်ကဒါတွေကကျွန်တော်ပျောက်သွားမှာမဟုတ်ပါဘူးဒီမှာပဲရှိနေမှာဖြစ်ပါတယ်ဗျာ PUBG Mobile ဘက်ကနေနောက်တစ်ခါပေါ့ဗျာကျွန်တော်တော်တော်လေးအကြာကြာမှကျွန်တော် character အသေးထွက်ရှိလာမယ်လို့ထင်ပါတယ်နောက်တစ်ခါကျွန်တော် character ထွက်ရှိလာတဲ့တကယ်ကျွန်တော် add character တော့နစ်သက်တယ်ဆိုရင်တော့လက်ရှိကျွန်တော် character voucher နဲ့ကျွန်တော်ဝယ်လို့ရတာပဲဖြစ်ပါလိမ့်ဗျာကျွန်တော်ဒီလိုမှကျွန်တော်နောက်တစ်ခု character ကဘယ်တော့ထွက်ရှိလာမလဲဆိုတော့အတိအကျပြောလို့မရပါဘူးအခုမှကျွန်တော်မချသေးခင်ချိန်ရမှာဒီရဲ့ inner character ထွက်ရှိထားတာဆိုတော့နောက်တစ်ခု character ကျွန်တော်ထွက်ရှိလာဖို့ဆိုရင်အချိန်အများကြီးကျွန်တော်ပြီးရအောင်မှာပဲဖြစ်ပါလိမ့်ဗျာဒီလိုမှကျွန်တော်နောက်ဆုံးငယ်ချင်းတွေ character voucher သုံးပြီးမှဒီရဲ့ကျွန်တော် character unlock လုပ်ချင်နေဆိုရင်တော့ဗောဗျာလက်ရှိကျွန်တော်ရရှိထားတဲ့ဒီရဲ့ကျွန်တော် character နဲ့ကြည့်မယ်ဆိုရင်တော့ inner နဲ့ Sara တွေ့မြင်ရမှာဖြစ်ပါတယ်ကျွန်တော်အမြင်ကိုပြောရမယ်ဆိုရင်တကယ်ကျွန်တော်နဲ့ Sara ကို unlock လုပ်တင်တယ်လို့ထင်ပါတယ်ဗျာနောက်ဆုံးငယ်ချင်းတို့စီမှာ Sara မရှိဘူးဆိုရင်ဗောဗျာဒါပေမဲ့လည်းတကယ်ချင်းတို့အကြိုက်ပုံမှာမူတည်ပါတယ်ဗျာကျွန်တော်ကတော့ကျွန်တော်အကြိုက်ကိုဖော်ပြပေးလိုက်တာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ကတော့ character တွေကိုပေါ့ဗျာလက်ရှိမှာတော့ကျွန်တော် unlock လုပ်မှာမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော် character voucher တွေကျွန်တော်ထပ်ပြီးစုဖို့မှာဖြစ်ပါတယ်ဒီလို character voucher ရရှိတဲ့ event ဆိုတော့တော်တော်လေးကိုရှားတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုငယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးမှကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာဒါဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပြီငယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့ငယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ